သွားလို့တယ်ဆိုလို့ရှိရင်ဘာမှမလဲအဆက်အာနာရှင်စနစ်ဟောင်းပြက်ပြီးတော့စနစ်တက်တမျိုးပေါ်ပေါက်လာတာပဲရှိတယ်ဟုတ်လားအခုကြီးတို့ကလွတ်လွတ်လပ်လပ်ဇပင်လေးတွေအယောင်လေးတွေဆိုးပြီးတော့နော်ရှိစွဲရှိစွဲပြီးတော့မျက်နှာစင်းလေးနဲ့တတိတွေးနေဟလားဤသူဒေါ်လာရင်းစင်ရဲတယ်အဲ့တော့အေးစေးတသားရနဲ့ဒေါ်လာရင်းတို့တစ်ခါလုံးတစ်ခါကလည်းဒေါ်လာရင်းလုံးုံနဲ့မပြီးဘူးနိုင်ငံတကြီးကိုတည်ဆောင်ဖို့မင်းတို့မှာတာဝန်ရှိသေးတယ်ဆိုတော့လေခေါင်းနဲ့မှတ်တာဘာလို့ဆိုတော့ဒေါ်လာရင်းလုံးကြီးတိုင်းဆက်စစ်တွေကြာဆုံးသွားပြီသူတို့ရဲ့ institution ဒီဒီဒီကူတာရှိပဲပြော festival ပြောပြော institution ပြည့်စည်သွားပြီသားအစားထိုးမဲ့စနစ်တွေအတွက်မင်းတို့မှာ infrastructure ကြီးအကုန်လုံးဒီနိုင်ငံကြီးစီးပွားရေးပညာရေးကျန်းမာရေးလူမှုရေးနော်ဘာသာရေးအကုန်လုံးပါပြန်ပြီးတော့အစားအသောက်ပြုဆောင်တာဝန်တွေရှိသေးတယ်နော်အဲ့ဒီတော့လည်းခုရဲ့ရှိပြီးတော့အမားတွေကိုသင်ခန်းစာယူကိုယ့်လက်ကမှာစီထောင်ခြင်းနဲ့ပြုစုခြင်းနဲ့လူထောင်ခြင်းနဲ့အရာတွေသူတွေကပလန်ချလာစီးပွားရေးဆိုတော့စီးပွားရေးကပုံစံကဘာစီးပွားရေးလည်းတော့မှဘာလို့ပြင်နေဆိုတော့ပဲဘာလို့ပြင်နေတဲ့ဓာတ်တွေအားလုံးစီးပွားရေးကပူလို့မယ်ဒီကင်းမယ်စီးပွားရေးပညာရေးဆိုတော့ဓာတ်တွေတော့ဘာလို့ပြင်ပြင်ခဲ့ပါလိမ့်ကဲနဲ့စစ်စစ်တရားမတင်သေးဘူးငါတို့သာတက်ခဲ့ပြီ။ဒါပေမဲ့ငါတို့လက်ထက်ငါတို့မျိုးဆက်လက်ထက်မှာဒီပညာကိုသင်ခွင့်ရအောင်ငါတို့ကြိုးစားပြီးပြီဆိုတော့ခုတည်းကຢာရာပြည့်စုံသားပြီးတော့ຢာသလောက်စစ်ပေးကြအောင်စစ်ခန်းတွေမှာပြည့်ပြီ။တင်းပိုက်ပြီးတဲ့မြို့နယ်တွေကကလေးတွေရောဖြစ်ဖြစ်ကိုထားစွမ်းသလောက်သင်ပေးရမယ်။ကျမကြီးမြို့ဝအနာဂတ်ရဲ့ခေါင်းဆောင်တွေဖြစ်တယ်။တိုင်းပြည်ဆက်လက်ပြီးအုပ်ချုပ်ရမယ်။ပခုံးလွှဲပြောင်းတာဝန်ထမ်းဆောင်ရမယ်လူတွေဖြစ်တယ်။ကျမကြီးယူဆရမယ်။ကျမကြီးစားမယ်ဆိုလို့ဟာရေမတော့စေလေးမတော့ကိုမစားဟာလုံးဝသူတော်စင်ကြီးတပါးလားဆိုတော့မဟုတ်ပါဘူးပျော်လာပါတာကိုပေါ်ပျော်ဒါပေမဲ့အပြောင်အပြက်အပျော်ပါပြက်စီးသွားတဲ့ခြေတော့မပြောင်းဘူးဆိုင်ပါရေတော့တယ်ဟုတ်တယ်ကဲလို့တော့ဒီအင်းမြရာသူတို့ခဏတိုင်းလောက်တော့သူအလုံးချင်မတော့နဲ့အသေးလေးထိကမတော့နဲ့မွေးစေလုံးဝမလုပ်ပါနဲ့မင်းတို့ကနှိမ့်နေရမယ့်တာဝန်ရှိတဲ့သူဖြစ်ကြတော့မင်းတို့ကိုယ်တိုင်သုံးဆွဲသူဖြန့်ဝေသူအလူလူလိုပါကူညီလို့တော့မဖြစ်စင်ဟာတမျိုးသားလုံးဖြစ်စီမဲ့အနည်းဖြစ်တယ်ပြီးတော့သူတိမဒီဒေတာကိုပြောရတာဟိုတွတ်တော်ကိုယ်စလေးရှိမှပြောတော့အာရဏာတာပေါ့နော်အဲ့တော့ဒီအထွေထွေအရာတွေအတွက်ကိုကြီးတို့ကမင်းတို့ကမျိုးဆက်တစ်တင်နေခုလေးပြင်ဆင်ထားပါဘာလို့လဲဆိုတော့ကိုရီးယားနောက်10နှစ်လောက်ဆိုရင်ရှိချင်မှရှိမင်းတို့ကဒီမြေကြီးမှာကြံခဲ့မှာကြံခဲ့မဲ့ထဲမှာမင်းတို့စွမ်းဆောင်ရည်ခုလေးကတိဆောက်ထားနိုင်မှာမင်းတို့ဥဆောင်နဲ့ပြည်တော်စုကြီးမင်းတို့ဥဆောင်လက်ပတ်နေတဲ့ပြည်နယ်ကြီးကဖွင့်ပြိုးမယ်တားရမယ်ဒီနေ့ဟုတ်လားကိုပြောတာခုကျွန်တော်တိတိလေးကိုသွားကြလို့မရဘူးသူတို့ပညာသင်အောင်မယ်အရန်ကြီးနေတဲ့ကိုလိုလိုတွေကြလဲနောက်မကြောက်သေးပါမင်းတို့တွေငယ်ရွယ်တဲ့အဲ့20စိတ်တွေလူငယ်တွေအခုတည်းကဆက်ရကိုကအုံနောက်ဖွင့်ဖြူမှုအားအမြင့်ဆုံးဖြစ်အောင်တော်လိုင်းတစ်ဖက်လေးလာမှုတိဆောင်ရတစ်ဖက်မခုဆုံးတိဆောက်ပြီးတော့လေနော်အဲကြိုးစားပါခင်မီအောင်ကြိုးစားတာကိုလက်ခံတယ်ခင်လွန်တာခင်နဲ့မလွန်ညီတာတွေကြတော့ဒါတွေကအဆင်မပြေဘူးအဲ့တော့ခင်ကိုအလျားလိုက်တောက်လျှောက်လိုက်နိုင်အောင်ကြိုးစားဒေါင်းလိုက်လည်းမဖြစ်စင်နဲ့ဒေါင်းမြိုင်နဲ့ upside down လည်းမဖြစ်စင်နဲ့ဒီများနိုင်ငံတွေကဥပမာလင်းပြောရရင်ခုချိန်မှာ AI တိမာပါမင်းတို့လူငယ်တွေပဲ artificial intelligence ဆိုတာဟိုကလေးရစတင်နေတယ်မင်းတို့တွေမှာအခုကိုရီးယားမှာ AI ဆိုတာဘာမှမသိဘူးဟုတ်လားအသူများတဲ့ကဘာကြီးကိုလဲပတ်ဖို့ပညာနဲ့ဤပညာနဲ့နှောင်းမှုကိုစူးစမ်းနေချိန်မှာကိုရီးယားဒီဤပညာကိုအခုတည်းကအမီလိုက်နိုင်ဖို့လူငယ်တွေကိုပြောတော့မပေးနိုင်ဘူးဆိုရင်သူတို့တွေရဲ့ဤပညာကျုံ့ပြုတ်မှုအောက်မှာဆက်ခံနေရလိမ့်မယ်ဟုတ်တယ်အတော်လိုင်းတစ်ဖက်ဤပညာမြင့်နေမှုကတစ်ဖက်မဖြစ်မနေလို့ကိုလို့ရလိမ့်မယ်ရတာတမယ်အခုဆိုလာပြားလေမင်းတို့ဟိုပပဟိုဆက်သွေးတာဝါနဲ့ညဆိုလာပြားဘက်ထရီတွေ့တယ်သူ့မှာရှိတဲ့ electricity ဆိုလာပြားနဲ့စုဆောင်းတဲ့ဆွမ်းပကားကိုလူငယ်တွေအတွက်ကွန်ပျူတာနည်းပညာတွေတင်ချနိုင်ဖို့အားစိုက်ပြီးလုပ်ပါနော် Starlight Starlink တစုံသိတရားဟာ low the 5kb solar panel နဲ့သူ့ရဲ့ဟိုဒီ low the lithium battery နော်သိတရား30သာသိ230လောက်ကိုရင်းပြီးတော့လူငယ်တွေအတွက်အများကြီးပညာရေးပိုင်းဆိုင်သင်ပေးလို့ရတယ်။လူကြီးတွေတချို့ကားတွေဝယ်စီးကြတာရှိတယ်။ပျော်ပါးတွေနဲ့ဟန်ပြလုပ်တာရှိတယ်။အဲ့ဒါပညာရေးအတွက်လူငယ်တွေအတွက်အသုံးချဖို့မလို့တွတ်တော့မှကျူစားဖို့။စစ်ဆောင်ကလေးတွေကိုခုတည်းကပညာရေးသင်ပေးတော့ကိုယ်တိုင်လေးကျူစားလေးတွေကိုလည်းပြုစုပြုဆောင်ဖို့ပါ။နော်။ဒီတစ်ပြေးကလူငယ်တွေတတိရှိပါ။စစ်တီတော်ကျုံနဲ့ဒီလိုက်တော့နော်။ထဲခုံဖြီထဲခုံမျိုးဒီကျွန်းနီးပြီးနဲ့တစ်ခုလုံးအတွက်ကိုသူကိုထားတိုက်ယူခဲ့ရဆိုတဲ့ဂုံဘွေဟာအကောင်းဆုံးသူရဲကောင်းတို့နေထိုင်တာမျိုးဖြစ်ချင်တယ်မလို့ကျူစားပေးမှာ။โอเคဟုတ်ပါတော့ဒီရောင်းဟုတ်ပါတော့โอเคဒီသားဆိုတော့ထိတဲ့ရင်ဆိုင်ဒီလောက်ကိုရှောင်ရှားဖို့ရှောင်ရှားဖို့ကိုလိုအပ်တယ်ဆိုတော့ NCA တက်မှတ်ထိုးထားတဲ့ PNL ဖွဲ့ကို NASA က NSPS ရဲ့3ပြေးစာထုတ်တယ်ထုတ်တဲ့နေရာမှာပြီးခဲ့တဲ့ရပိုင်ရသိတဲ့အချိန်မှာအာစီဆိုင်မျိုးပေါ်တိုက်ပွဲဖြစ်တဲ့ကိစ္စဟုတ်ဗျာဘယ်လိုဖြစ်ခုတည်းဖြစ်နေတဲ့တိုက်ပွဲပေါ့နောက်တစ်ခုကအဲ့တိုက်ပွဲအစမတိုင်ခင်လေးမှာဘာဖြစ်လဲဆိုတော့ဟိုပုံးမျိုးနဲ့စံဖူးရွာမှာသိတဲ့အချိန်မှာပို့ PNL ဖွဲ့တွေ uniform ဝတ်ထားတဲ့သူတွေရဲ့တည်လာတဲ့လက်နက်တွေကပေါက်ကွဲမှုဖြစ်တယ်ဖြစ်ပြီးတော့အကြီးကျယ်တော်တော်ဆိုးဝါဖြစ်သွားပြီအဲ့ဒီနောက်ပိုင်းစပြီးစီတိုင်းမြို့မှာတိုက်ပွဲအကြီးကြီးဆက်ဖြစ်တယ်ဆက်ပြီးတော့ဒီတိုက်ပွဲတွေထဲမှာ PNL ကိုကောကာတို့ရဲ့ PNL
အဲ့တော့ကခွန်တရင်ခေါ်ကခွန်တရင်ဥဆောင်တဲ့ PNL လို့နဲ့ခွန်မြင့်ထွန်းဥဆောင်တဲ့ PN ဟို PNL လို့ပြောရခက်တယ်ဗျခေါ်ကခွန်တရင်ဥဆောင်တဲ့ PNL လို့နဲ့ခွန်မြင့်ထွန်းဥဆောင်တဲ့ဟိုပိုးလက်နက်ကိုင်အဖွဲ့တစ်ဖွဲ့ပေါ့နော်အဲ့အဖွဲ့တွေရဲ့နော်ကရား PDF တွေပေါင်းထားတဲ့အဖွဲ့တွေနဲ့ခုနဒီဘက်ကပိုးဥအောင်ခန့်ဥဆောင်တဲ့ပိုးအဖွဲ့တွေနဲ့ဒီအတက်မတော်နဲ့ပေါင်းဆက်အဖွဲ့တွေကြားမှာတိုက်ပွဲဖြစ်ကြတယ်ရင်ဆိုင်တိုက်ပွဲတွေဖြစ်ကြတယ်ဘာလို့ဖြစ်ကုန်မလဲပို့ပို့ချင်းပြပို့ကြတယ်လေပို့ပို့ချင်းဖြစ်နေတယ်ခဲ့ဥအောင်ခန့်တည်းပို့ဟာလဲပို့အတိုင်းသားပဲဥခွန်ဟောက်ကခွန်သူတွေခွန်မြထွန်းတို့ပွဲလဲပို့အတိုင်းတိုင်းသားတွေအဲ့တော့ပို့ပို့ချင်းဖြစ်ကြမယ်တိုက်ပွဲကြီးဖြစ်ပြီးတော့တက်ကနေနိုင်ကြားနေဘာလို့မသိဘူးပို့ဟာလဲ PNL ဥအောင်ခန့်တို့လဲဟိုအဖွဲ့တွေနေနေကြတယ်ပို့အတိုင်းသားဖြစ်တယ်ဟုတ်လားတခါကျရင်ညီအကိုနှစ်ယောက်ရှိမှာပေါ့ဗျာကျင်းညီနောင်လို့ပဲအော်ပို့အတိုင်းသားမိဘနှစ်ပါးမွေးဖောက်လာတဲ့ညီကိုနှစ်ယောက်တယောက်ကခွန်ဟောက်ကရဲ့အောက်ရောက်သွားပြီတယောက်ကဥအောင်ခန့်ကြီးအောက်ရောက်သွားအဲ့တော့ချားတာဆိုညီကုန်းရောက်စစ်မိမှာတွေ့ထိုက်ကြရည်ဆိုရင်ထင်တော့တိုက်ကြပါမလားဆိုတော့မိကုန်းနေပြီးတော့အထက်မှာရှုပ်ထွေးနေတယ်အဲ့တော့ကိုကောက်ကိုလည်းတော့ကျွန်တော်တို့ကရှုပ်ထွေးနေပါတယ်ပြောတယ်အခုနတ်ဆက်ကရဲ့ NSBNC ကတော့3ပေးတယ်မင်းတို့ NCA လက်မှာထိုးထားတယ်နော် NCA လက်မှာကိုမင်းတို့ပောက်ဖြစ်တာမဟုတ်ရအကောင်းဆုံးပါပဲလို့3ပေးစာထုတ်ရတယ်ဒီရောက်လာနတ်ဆက်ကဆိုတော့ CI ညွတ်တိုက်ပွဲတွေကကိုရီမပြီးသေးဘူးလားအကျန်ဖက်ပြီးသေးဘူးကျွန်တော်ထင်တယ်ဒီတိုက်ပွဲတွေနဲ့ဆက်ဆက်ပြီးတော့ပို့ဒေတာမှာတိုက်ပွဲတွေကနောက်တစ်ဖက်လောက်ထိတော့ပြီးပါအောင်မလားမသိဘူးဘာလို့ဆိုဒီပြဿနာကိုခေါ်ကောက်လည်းရှင်းနိုင်တဲ့အစွမ်းစရှိဖို့မရဘူးဥခေါ်ကောက်ရှင်းဘာလို့သူရှင်းနိုင်တဲ့အစွမ်းစရှိရင်ခေါ်ကာမှာဒါသူ့အဖွဲ့စည်းပုံမှာသူဩဇာညောင်းမယ်ဆိုရင်ခေါ်ကာကသူ့အဖွဲ့စည်းပုံမှာသူဩဇာညောင်းပြီးတော့အရေးချင်းရှိတဲ့အစွမ်းစရှိတဲ့ပိုးခေါင်းဆောင်တယောက်ဖြစ်တယ်ဆိုရင်ဒီတိုက်ပွဲကိုသူညင်းအောင်လုပ်နိုင်တယ်ဒါခေါ်ကာကသူ့အောက်ကခွန်သူရင်လည်းသူမထိနိုင်ဘူးခွန်မြင့်ထွန်းလည်းသူမထိနိုင်ဘူးဆိုတော့ခေါ်ကာလည်းသူ့မှာရေမွေဖြစ်သွားပြီခေါ်ကာတချင်တော့ fighter ကြီးပဲပြောဘလို့ပြောခေါ်ကာလည်းအခုရေမွေဖြစ်သွားပြီသူ့လူသူမထိနိုင်ဘူးခွန်မြင့်ထွန်းကလည်းထားပြီတောင်းညံ့တယ်ခွန်သူရင်ထားတောင်းညံ့တောင်းညံ့မပေါ်တယ်အဲ့တော့ပြဿနာသူတို့ချင်းရလို့ထားတောင်းကျင်းပြီးတော့ခေါဟုတ်ကသူ့လူသူဖိမိရတဲ့ပြဿနာဒီဘက်ကစစ်တပ်နဲ့ခြားကြရင်လည်းအုံရှုပ်ထွေးကုန်ဆိုတော့ပြောရရင်တော့ခေါဟုတ်ကအချင်းစောင့်ကြည့်ရမှာပဲခေါဟုတ်ကရဲ့စိတ်နေစီနဲ့စောင့်ကြည့်ရမှာခေါဟုတ်ခါရဲ့လုံနေဆောင်စောင့်ကြည့်ရမှာတစ်ချိန်တော့ဟို KNU မှာမူဒုစစ်ဘိုးကြီးလုံးလောက်ကိုင်းလို့မရဘဲနဲ့လက်မဲ့ချင်းမဲ့ဖြစ်ပြီးတော့မူဒုစစ်ဘိုးကြီးဘွားပြက်ပြီးတော့ဥက္ကဋ္ဌရာဇဝဆင်းမပေးလိုက်တဲ့အထိဖြစ်သွားသလိုမျိုးပိုးတိုင်းသားတွေပေါ်မှာခေါဟုတ်ကရဲ့ဩဇာညှောမှုက0 level ဖြစ်သွားတဲ့အထိဖြစ်သွားရင်တော့ခေါဟုတ်ကရေချင်းတိတ်မဲ့တာအဲ့တော့ခေါက်ကရေးချင်းက0 level ဖြစ်သွားပြီလားလို့မေးခွန်းမေးအောင်ဖြစ်သွားပြီ။နော်ခေါက်က0 level ဖြစ်သွားပြီလား။အဲ့တော့ तू သူ့လူတွေကသူဩဇာမညာဘူး။ NCA သူကင်ဆယ်ပြီးသွားခြင်းပဲ။သူ့နောက်မှာဘယ်သူမှလိုက်မလို့မရှိဘူးဆိုရင်ခေါက်ကရေးချင်းမရှိဘူး။ခေါက်ကနောက်မှလိုက်မလို့မရှိဘူးဆိုတဲ့အဓိပ္ပာယ်။အဲ့လိုပဲခွန်တမင်းတို့ကတနက်ကင်ကိုချမယ်။ခွန်မြင့်ထွန်းတိုင်းချမယ်ဆိုအဲ့ဒီအောက်မှာပဲတနက်ကင်ပြီးတိုက်ရှင်းနေလို့ပုံများနေပြီဆိုရင်ခေါက်ကရေးချင်းသည်အဆကရေးချင်းမရှိလို့သူခေါင်းဆောင်။မဖြစ်ထိုင်လို့ခေါင်းဆောင်ဖြစ်ခဲ့ကြတဲ့ဆင်းပေးရတယ်ဖြစ်သွားတာ။အဲ့တော့ခေါက်ကရေးချင်းကမေးခွန်းထုတ်ဆက်ဖြစ်သွားပြီ။ဆိုတော့ဥအောင်ခန့်တီကြတော့ရှင်းတယ်။သူ့ရဲ့ပြည်သူ့စစ်ပေါ်ပြည်သူ့စစ်အော်တော့သူထိန်းချောင်းထားနေတယ်။ဒါကြောင့်ဥရောပခန့်တီကပွန့်လိုက်ပြောရင်ပေါ်ဟိုထဲမှာဥရောပခန့်တီကရေချင်းပိုရှိတယ်လို့ကျွန်တော်ပြောချင်တာ။ရေချင်းပိုအဲမျိုးတို့ရေသူတို့ဒီဘောမရေသုံးသက်ချက်ကပါနော်။သူတို့အဘရေဘောကိုမာနိုင်ရင်ဟို NCA မှာလိုက်နိုင်ရေချင်းရှိတယ်။မလိုက်နိုင်ဘူးဆိုရင်ရေချင်းမရှိဘူးဆိုရင်အတိတ်ပဲမျိုးတက်ရောက်နေအောင်ကျွန်တော်တွေးရတယ်။အဲတကယ်လဲဟိုဘောနော်ဒါဘယ်ပြောမလဲ။သူတို့ရဲ့ခံယူချက်ကတော့တကယ်သူတို့အဘနဲ့သူတို့ဟိုပူပေါင်းမှသာလေအရေးချင်းရှိရလို့သူတို့တတ်မှတ်ထားပုံရတယ်။အဲသူတို့ရဲ့ဘောမရဲ့ညံနဲ့ဆိုလေဒီလောက်ပဲမြင်နိုင်လာတော့မဆမ်းပါဘူး။ကြည့်တယ်သူထိန်းနိုင်တယ်။ပြီးတော့နှစ်တိုင်းနှစ်တိုင်းဥအောင်ခန့်တီကိုသွားပြီးခရော့မဲ့ပို့အတိုင်းသားပေါင်းတောင်းနေချီသိမ့်နေချီရှိတယ်။ဒါပေမဲ့ဥခေါ်ကောင်ကိုသွားခရော့မဲ့ပို့အတိုင်းသားမရှိဘူး။အဲ့လိုပဲခွန်မြင့်ထွန်းကိုသွားခရော့မဲ့ပို့အတိုင်းသားမရှိဘူး။ခွန်သူရင်ကိုသွားခရော့မဲ့ပို့အတိုင်းသားမရှိဘူး။အဲ့တော့ပို့အမီမှာတော့ရှင်းပြန်စမီကြတော့ကျွန်တော်စိတ်မကောင်းပါဘူး။ဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်ပင်ရင်အဲ့ညာကိုနောက်မှကရောက်ခဲ့ပြီမို့လို့အဲ့ဒီမြေမှာစင်မိကြတာတော့ဂျင်းနဲ့မှမကောင်းဆိုတော့ပို့တိုင်းသားတွေအနေနဲ့လဲစဉ်းစားဆင်ခြင်ကြဖို့လို့ပြီးစဉ်းစားဆင်ခြင်လို့ရှိရဖို့လို့ပြီးခင်ဗျားတို့နေပြည်တော်ရှင်းရှင်းပြောရရင်တော့ကရားပီဒီအက်တွေလာနောက်ဆက်ခင်ဒီခင်ဗျားတို့ဒေတာစစ်တပ်ကြောင့်မပြောနဲ့ဘသူကြောင့်မှဘာစင်မိမှမတောက်ခဲ့ဘူးအခုပီဒီအက်တွေဝင်လာကမှခင်ဗျားတို့ဒေတာစစ်မိထတောက်ရဲဆိုတာဟာဘသူကပုံမှားနေလဲဆိုတော့ခင်ဗျားတို့တိုင်းသားတွေဘောပေါ့လို့ပြီးလို့ပဲကျွန်တော်တို့ပြောချင်တယ်ကျန်တာတော့အတိဆုံးပါတိုင်းသားရဲ့အနာကကျွန်တော်တို့ပဲစဉ်းစားပါမင်းတို့အကြမ်းဖက်ဆက်တဲ့အကြောင်းကိုတို့ကလမ်းပြတိုင်းသားရဲ့အတိဆုံးအဲ့တော့ဟိုပို့ဒေတာဒီနေ့အေဂျင်ကြီးအမြင်ရောက်ပဲကျွန်တော်တို့စွတောင်းပြီးပါနော်ကျန်တာတော့ကျွန်တော်တို့တင်ဒီလူစားကဟိုကျွန်တော်မိတ်ဆွေတယောက်ပြတယ်ကျွန်တော်မိတ်ဆွေကျွန်တော်နဲ့ပြီးခဲ့တဲ့ဒီပိုင်းဒီစကားပြောတဲ့သူ့စတိုင်ပေါ့အဲ့စတိုင်ပြောတယ်ကျွန်တော်ပို့ဒေတာဒီနေ့အေဂျင်ကြီးခင်ဗျားတို့ပို့ရဲ့ပို့ဒေတာဒီနေ့အေဂျင်ကြီးလိုလာတဲ့ပို့ကိုခေါင်းဆောင်နေရဲ့အေးချင်းပေါ်ပဲမူတည်ရဲ့လို့ပဲပြောချင်တယ်ဟိုမျိုးတော့ဘယ်လိုပြောမလဲဟိုသူတို့ကဒီလိုမျိုးဗျာသွေးခွဲတက်ရှူရဲစကလုံးလိုပုံစံမျိုးတွေဟာသူတို့ဝင်လာလို့စမီဆန့်ဖြစ်တယ်ဆိုတဲ့ပုံစံမျိုးတွေ
တကယ်တမ်းပြကျွန်တော်မြန်မာနိုင်ငံကြီးကလေစစ်မီးတာမဖြစ်ပွားတာဟိုတကယ်ကိုစစ်မီးပမာဟိုဖိနှိပ်ချုပ်ချယ်ခံရပြီးအရာရာမှာကန့်သက်ချက်တွေနဲ့ရှိနေတဲ့အရာကတော့ဒါအာနာရှင်ဘုံတော့အာနာရှင်အကျန်းဖတ်တရားလေဝကြီးအုပ်ပြီးအနုနီးနဲ့အကျန်းစည်းနေတဲ့အဲဘယ်လိုပြောမလဲအကျန်းဖတ်တာဆိုးတဲ့ဟိုဓမြပေါ့နော်ဓမြဓမြကလူလဲတက်တယ်ပစ္စည်းလဲယူတယ်အဲပြဟိုဓမြတော့ရိုးဓမြမဟုတ်လူရုပ်မာတွေစုစည်းထားတဲ့ဓမြအဖွဲ့ပေါ့နော်အဲ့လိုလူမျိုးဖြစ်နေမျိုးတို့မင်းကလေးလည်းစော်ကားတယ်အဲသူတို့လှုပ်ချင်တာလှုပ်တယ်သူတို့ဟိုပခုံးမှာအပွင့်တင်ထားပြီးသူတို့အာနာတွေသူတို့အရှိန်အဝါတွေနဲ့သူတို့လှုပ်စားတယ်ဗျာပြီးတော့ဟိုအာမန်ပြည်သူလူတို့ကိုသူတို့အာနာပါဝါတွေနဲ့သူတို့ဖိနှိပ်ချုပ်ချယ်တယ်ဗျာဓမြထက်ဆိုးရဲကောင်လေကဲအမျိုးတွေဗီဒီယိုလေးဒီလောက်ပဲအဲကျွန်တော်ဒီဗီဒီယိုမှာတော့ဒါဒီဘဲကြောင်မျိုးမင်းရဲ့ဟိုတွေ့ခွဲတက်ရှူတဲ့နီးလန်းနေပေါ့နော်ဒါကရ PDF တွေဝင်လာမှဒီပအုပ်ပြည်သူတွေပို့တိုင်းရဲသားတွေစစ်မီးတောက်တယ်ဗာညာနဲ့ရှောက်ပြောနေတာဒီလိုက်မျိုးအင်းဒီလောက်ပါဗျ